Hello, မင်္ဂလာပါ JDC မင်းတွေပါကျွန်တော်ဒီတစ်ခေါက်ကလည်းကျွန်တော် Java Face နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်ပြီးလေ့လာသွားပါမယ်ကျွန်တော်ပြီးခဲ့တဲ့ခေါက်ထိကျွန်တော်တို့ Java Basics ဆိုလေ့လာခဲ့တယ်ပြီးတော့ကျွန်တော် OOP ကိုလေ့လာခဲ့တယ် Essential API လေ့လာခဲ့တယ်အဲ့နောက်မှာကျွန်တော် Java Effects ဆိုတဲ့အပိုင်းကိုကျွန်တော် GUI နဲ့ပတ်သက်ပြီးလေ့လာနေခဲ့ကြပါတယ်ဗောနော် Okay ကျွန်တော် Java Effects ကျွန်တော်ဘာပြီးသွားပြီလဲဆိုလို့ရှိရင်ကျွန်တော် Java Effects လို့ဘယ်လိုရေးကြမလဲဆိုတော့ Hello Java Effects ကျွန်တော်သင်ခဲ့တယ်ကျွန်တော် project 6ခုရေးခဲ့တယ်ဗောနော်အချိန်ကားပြီးတော့ကျွန်တော်တို့ Java Face Syncgraph ဆိုတာဘယ်လိုအားမလဲဆိုတော့ကျွန်တော်သိအောင်လေ့လာခဲ့တယ်အဲ့နောက်ပိုင်းမှာ Java Face မှာ3နဲ့ layout တွေ layout တွေကိုကျွန်တော်ဘယ်လိုချမလဲဆိုတော့ layout component တွေ container တွေအကြောင်းကိုလေ့လာခဲ့တယ်အဲ့နောက်ပိုင်းမှာကျွန်တော်တို့တွေက Java Face မှာ3နဲ့ input output တွေ input output တွေကိုဘယ်လိုလုပ်ကြမလဲဗောနော် user ဆီက input တွေဘယ်လိုယူမလဲ user တွေက output နဲ့ဘယ်လိုပြမလဲဆိုတာကိုကျွန်တော်လေ့လာခဲ့ကြတယ်နောက်ဆုံးတစ်ခေါက်ပြီးခဲ့တဲ့ခေါက်ကတော့ကျွန်တော်တို့က user ဆီက action ပုံမှာမူတည်ပြီးတော့ကျွန်တော်ဘယ်လို handle လုပ်မလဲဆိုတာကျွန်တော်လေ့လာခဲ့ကြတယ်အမှန်တမ်းပြောမစရ UI နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က layout တွေလည်းချလို့ရတယ်input output တွေကိုလည်းကျွန်တော်ပြလို့ရတယ် user ရဲ့ event တွေပေါ်မှာ action ဆိုမူတည်ပြီးတော့ကျွန်တော်တို့ကအဲ့ event တွေဖြစ်ပေါ်လာတဲ့ event တွေကိုကျွန်တော် handle လုပ်လို့ရတယ်အိုးဒါဆိုကျွန်တော် application ရေးလို့ရတယ်ဒီကိစ္စကတော့ဗျာကျွန်တော်အမှန်တမ်းပြောရင် advanced feature တွေကြာပါသေးတယ်ဒါတွေကခဏထားလိုက်ပါအကုန်ပြောနေရင်ပြီးမှာမဟုတ်ဘူးဗောနော်လောလောဆယ်ကျွန်တော်သိတာလေးနဲ့ application တွေရေးကြည့်ကြအောင်ဒီတစ်ခေါက်ကတော့ကျွန်တော်တို့က user နဲ့ communicate လုပ်နိုင်တဲ့ကျွန်တော် chatbot application တွေတခုရေးကြအောင်user input တခုရိုက်လို့ရှင်သူကသိရင်ဖြေမယ်မသိရင် user ကိုပြန်မေးမယ်မေးထားတာကိုသူမှတ်ထားမယ်နောက်တစ်ခေါက်ပြန်မေးလို့ရှင်အဲ့ဒီဖြေပြန်ပြောလာမယ် d level လေးနဲ့ကျွန်တော်တို့ application တခုလောက်ရေးကြည့်ကြရအောင်เนาะ okay အရင်ဆုံးတော့ကျွန်တော်ဒီနေ့ကျွန်တော်ဒီကောင်ရေးမယ်ဆိုရင်ကျွန်တော်ရှင်းပြရင်ပြောမယ်ဆိုရင်နည်းနည်းချင်းကြာနိုင်တယ်အဲ့အတွက်ပထမပိုင်းမှာတော့ကျွန်တော်တို့UI ကိုကျွန်တော်ရင်ဆွဲမယ်ပြီးတော့မှကျွန်တော် implementation class ပိုင်းကိုဘာကြောင့်ဘယ်လိုရေးသလဲပေါ့နော်ဆိုတော့ကျွန်တော်ရှင်းပြရင်လည်းပြောပြသွားပါမယ်โอเคအခုကျွန်တော်စကြည့်လိုက်အောင်ဒီမှာရှိတဲ့ code တွေ view တွေပိတ်လိုက်ပါရှုပ်တယ်အကုန်ပိတ်လိုက်ပါရှုပ်တယ်ဟုတ်လားပြီးရင်ကျွန်တော်ဒီထဲမှာ project တစ်ခုစောင့်မယ် Java Face project Java Face project တစ်ခုကျွန်တော်စောင့်တယ်နာမည်ကတော့ကျွန်တော် Java Face 7 ပြီးလိုက်အောင် Java FX -7 ဆိုကျွန်တော်ပြီးလိုက်ပါတော့နော်ထားမှာကျွန်တော်ဒီအောင်ကျွန်တော် template မသုံးတော့ finish page ရေးလိုက်ပါတော့သူတို့ရဲ့ template ကိုကျွန်တော် application ဆိုတော့ကျွန်တော်ဖြတ်ပလိုက်မှာမလိုချင်ဘူးကျွန်တော်ကော့ကိုရေးမယ်ပါokay ဒီတော့မှာကျွန်တော်တို့ package ကိုထပ်ဆောင်မယ် PSKG package ဆိုကျွန်တော် com JDC ကျွန်တော် chatbot chatbot မှာကျွန်တော် package ကို query လိုက်မယ်ဒီနောက်မှာကျွန်တော်တို့က view chatbot မှာ view ရှိမယ်ပြီးလို့ရှိရင်ပြီးရင်သူတွေမှာ bot ဆိုပြီးကျွန်တော်ပြော bot နဲ့ view နဲ့ရှိကြတယ်ဟုတ်လား okay ကျွန်တော်အရင်ဆုံး view ဆွဲအောင်ဗျာ main class ကျွန်တော်ဒီထဲမှာ bot ထဲမှာကျွန်တော်ရေးလိုက်မှာ control n ဆိုပြီးတော့မှာ class bot main ဆိုကျွန်တော်ရေးလိုက် main class ဒီကောင် java face main ဖြစ်နေတဲ့အတွက်ကျွန်တော်ဒီ class နေမှာကျွန်တော်တို့ extend ဆိုပြီးတော့မှ Java Face application ကိုပြန်ပြီး extend လုပ်လိုက်မယ်။အဲတော့ကျွန်တော်ရှင်းပြနေရမှာပါ။ Java Face application ဖြစ်တဲ့အတွက် Java Face application ကို extend လုပ်ပြရမှာ။ Okay. ပြီးရင်ဒီ extra method ဖြစ်တဲ့သူ့ဒီမှာ lower just start ဆိုတဲ့ method ကို override လုပ်ပြီးမယ်။အဲတော့ကျွန်တော်နောက်မှပြန်ရေးရအောင်ပါနော်။အဲပြီးရင်ဒီ bot ထဲမှာကျွန်တော် class control n ဆိုပြီးတော့မှသူ့မှာ dictionary ရှိတယ်bot dictionary ပိုင်းတယ်ပေါ့ဒီစာအုပ်ကိုကြည့်ပြီးတော့သူပါလာရင်ဘယ်လိုပြောလဲဆိုတာပြန်ပြောမယ်ဟုတ်လားပြီးရင်သူ့ထဲမှာ okay ကျွန်တော်ဒီထဲမှာbot name ဘယ်လိုပြင်ကောင်းလဲဘယ်လိုပြင်ကောင်းလဲ bot name ဘယ်လိုပြမသိဘူးနည်းနည်းလေးယူနေတဲ့ bot ပေါ့နော် crazy bot နည်းနည်းကျွန်တော် online နဲ့ bot crazy bot ဆိုတဲ့ကောင်ကျွန်တော်တို့ဒီမှာ object နေစောင်းရအောင်။ထပ်မှဒါကျွန်တော် class ကြီး login class ကြီးရေးလိုက်တာပဲရှင်။ okay ဒါဆိုလို့ရှင်ကျွန်တော်ဒီထဲမှာ control n ဆိုပြီး class ကိုကျွန်တော်ရေးမယ်။ဒီကောင်က bot controller bot controller view ထဲမှာပြီးသူ့ထဲမှာကျွန်တော် fxml တစ်ခုရေးမယ်။သူ့ထဲမှာတော့ကျွန်တော် bot view ဆိုပြီးတော့ကျွန်တော် java face အမှန်တမ်းပြောမှဆိုရင် MVC design pattern ကိုသူအခြေခံထားတာဖြစ်တယ်။ကျွန်တော်ရေးမယ်ဆိုရင် MVC ဒီကောင်လေးအကြော်ဒီမှာ body ပါရေးထားတယ်ပေါ့နော်။
main အောင်ထားပါအားလုံးကိုခေါ်မယ်ကောင်းပါအဲသူတို့တွေ dictionary crazy board တွေဒီကောင်တွေအကုန်လုံးက binary ဆိုလို့ရှိရင် model တွေပဲဖြစ်တယ်အဲ controller controller ဖြစ်တဲ့ view app ဖြစ်တယ်အဲကျွန်တော် MVC design ကိုအခြေခံပြီးကျွန်တော်ရေးသားမှာဖြစ်ပါတယ်ဗောနော် okay စကြရအောင်ကျွန်တော်ဒါဆိုရင်ဒီတစ်ခေါက်ကတော့ကျွန်တော်တို့ပထမဆုံးတစ်ချိန်ကတော့ကျွန်တော်ပုံမဲ့အရင်ဆွဲရအောင်ကျွန်တော် board view တွေက board ကျွန်တော် crazy board တွေဘယ်လိုလုပ်လို့မလဲဆိုတာအဲဒီသူ့အတွက်ကျွန်တော် view လေးရေးကြအောင်ဗောနော်အဲ open with simple ဒါနဲ့ board view ကိုကျွန်တော်ဆွဲဖွင့်လိုက်ပါမယ်အဲဒီ view ဆိုကျွန်တော် select လုပ်ပြီးတော့သူ့ရဲ့ layout ကြီးအရင်ဆုံးကျွန်တော်ပါချိန်ရမယ် layout ကြီးချိန်ရမယ် layout ကြီးချိန်ရမယ် layout ကြီးမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ width ကို block ပြမယ် okay 600ပဲပြလိုက်ပါအဲ height ကိုကျွန်တော်400ပေးမယ်ဟောအဲဒါထားမှာကျွန်တော်ပြီးတော့မှပြန်ချိန်လို့ယူလိုက်ရတယ်400ပေးမယ်ဒီကောင်ကို drag and drop လုပ်ပြီးကျွန်တော်ချိန်လို့ရတယ်ထားရမှာကျွန်တော်ဒီမှာ400ပဲပြလိုက်เรียกจอไปแล้วแล้วพี่จอตัวบายบายไทเทิลนี้ทุกคนรู้จังเลยป่ะจอดิมาไทเทิลนี้ทุกคนจอสวดได้ไหมเอดิก็คือ crazy ball เออยูทูบเนี่ยบอทป่ะเนาะโอ้โอเค crazy ball นี่เรายาแล้วแล้วจอตัวบิวดีไซน์ของจอสร้างจะเอาเออจอยูสเซอร์ตั้งลงเช่นอภิเปลี่ยนป่ะยูสเซอร์ทุกคนบอกเองตัวไม่ติดบาไม่ได้เลยบาบอกได้เปลี่ยนไม่ได้บลูผีอ่ะมั้ยเอအဲ့တော့ပြန်ကြည့်ပြီးတော့မှ user တွေအော်မင်းငါဒီလိုမေးလာတယ်မင်းမသိဘူးလားပေါ့ပြန်သင်ပေးလို့ရှင်သတ်မှတ်ထားနောက်တစ်ခေါက်မေးခွန်းတူလာရင်တော့သူအဲ့ဒီဖြေပြန်ထုတ်ပေးလိုက်အဲဒီ application ပေါ့ user input လုပ်မယ် user input ပုံမူတည်ပြီးတော့ bot ကပြန်ပြောမယ်အဲဒီအတိုင်းဖြစ်ပါလိမ့်မယ်โอเคအဲ့ဒါဆိုကျွန်တော်တို့ဒီမှာစမ်းကြည့်အောင်ဗျအဲကျွန်တော်ဒီကိုပို့ပြီး customize လုပ်ရမှာဒါပေမဲ့ကျွန်တော်လွယ်ကူတဲ့ list view လေးနဲ့ပဲသွားရအောင်ပေါ့နော်အဲဒီထဲမှာကျွန်တော်ဒီ image view ကျွန်တော်တခုထည့်မယ်။အော် board အတွက်ကိုကျွန်တော်ရုပ်လိုချင်တယ်ပေါ့နော်။ image view တခုထည့်လိုက်ပြီပေါ့။အဲကျွန်တော်ဓာတ်ပုံကျွန်တော်ရွေးကြည့်မယ်ဗျ။အဲဓာတ်ပုံကျွန်တော်ထားပါထားကျွန်တော်ပုံနေမပြင်အောင်မပြင်တော့ကျွန်တော်ဒီ duplicate ကိုပဲကျွန်တော်ဒီဓာတ်ပုံနေနဲ့သုံးမယ်။အဲကျွန်တော်ဒီ project ထဲမှာအ duplicate ကိုကျွန်တော်ထည့်လိုက်ပေါ့။ duplicate အဲအဲဓာတ်ပုံနေရာမှာကျွန်တော်ဓာတ်ပုံဘာသုံးမလဲဆိုတော့ဒီ properties နေရာမှာဓာတ်ပုံကိုကျွန်တော်သွားရွေးမယ်ဗျအဲကျွန်တော် project က chatbot jdc duke သူတွေ့တယ်ပေါ့ duke ရုပ်ထွက်လာပြီပေါ့နော် okay အဲဒီပုံထွက်လာပါလိမ့်မယ်အဲသူရဲ့ size တွေ width တွေ height တွေကိုကျွန်တော်တွေကပြောင်းချင်လို့ရပါတယ်ပေါ့နော်ကျော်ဆွဲချက်လို့ရှိရင်သူကချက်သွားမှာပေါ့ရှော့လို့ရှိရင်ချုံသွားမှာအဲဒီပုံစံဖြစ်နေပါလိမ့်ပေါ့နော်အဲကျွန်တော်ပုံပြမထားမယ်ဘယ်ဘက်မှာထားမလားညာဘက်မှာထားမလားအဲဒါကျွန်တော်ကော်ပြီးရွေးလို့ရပါတယ်အဲညာဘက်ချက်မှာကျွန်တော်ထက်ထည့်ခြင်းတယ်ပေါ့အဲဒါဆိုကျွန်တော်ဒီ2ကိုကျွန်တော် right click လုပ်ပြီးတော့ wrapping h1 ဆို h1 ဆေးကိုထည့်လိုက်အဲ3 height ကိုကျွန်တော်ဒီမှာမြင်လိုက် okay အပြီးတော့မှသူ့ရဲ့ pattern တွေကိုကျွန်တော်လိုချင်တယ်ပေါ့ pattern ကအော်20လောက်ထားမယ်ပေါ့အားလုံး20ထားမယ်ပေါ့အဲသူ့ရဲ့ alignment အဲ center left top left ဖြစ်နေအောင် center left ထားမယ်okay ဒီလေးအောက်ကိုရောက်လာပြီပေါ့နော်အဲပြီးတော့ဒီကောင် before ဆင်မှာဒီ component ကဒီ light ပြောင်းနေတာတွေ့လိမ့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီထဲမှာအဲကျွန်တော် view အဲကျွန်တော်ဒီမှာ test fee တစ်ခုထားမယ် test fee ပေါ့နော် test fee တစ်ခုထားပြီးတော့အဲဒီ test fee ကိုကျွန်တော်ဒီမှာ wrap in ဆိုပြီးတော့မှအဲကျွန်တော် view box ကိုထည့်မယ်အဲပြီးရင် dv box ဆိုညာဘက်ကို switch ရွှေ့လိုက်မယ်အဲပြီးလို့ရှိရင် dv box ရဲ့အဲထားတော့အဲဒီ view box ရဲ့ကျွန်တော်တို့ဒီ alignment alignment ကိုကျွန်တော်တို့အဲဒီလိုနဲ့ပါကျွန်တော်ဒီမှာ login တဲ့ဟာကိုကျွန်တော်ထည့်အောင် list view လေးထည့်ထည့်မအောင် list view လေးတခု view box ကိုထည့်လိုက်ရောအဲကျွန်တော် test ကပုံမှန်ထားတာကောင်းပါအပုံမှန်ထားလိုက်တာကောင်းမယ်လို့ထူပါဘောင်းထားလိုက်ရောဒီဒီ view box ရဲ့သူနဲ့ကြားမှာကျွန်တော်က spacing ချတင်တယ်ဗောနသူတို့အရန်ကတ်နေတယ်ဗောကတ်နေဆိုတော့ကျွန်တော် h box ရွေးတယ်အပြင်သူ spacing ကိုကျွန်တော် 20 လို့ပြန်ပေးလိုက်တယ်သူတို့ကြားမှာ spacing ရောက်လာပြီဗောနအပြင်ဒီ view box မှာလည်းကျွန်တော် spacing တက်ပေးမယ်အဲသူတို့ကြားမှာ30လို့ပေးမယ်ဟုတ်30ပေးလိုက် okay ဒီ view box ကိုကျွန်တော်ဒီ alt ဆိုချလိုက်အဲဒီကောင်ကကျွန်တော်ဒီမှာ right click ထောက်ပြီးတော့ wrap in ဆိုပြီးတော့မှာ
ကျွန်တော် Xbox ကို ထည့် ထည့် မယ်ဗျာ Xbox ကို ထည့် မယ်ဗောနော် ကျွန်တော် cloud တစ်ခု လိုသေး တာ ဟို ကျွန်တော် ဒီမှာ button တစ်ခု ကျွန်တော် ထည့် မယ်ဗောနော် okay button ထည့်ရ အဲ့ပြီးဒီ Xbox ကို ကျွန်တော် spacing ကို ကျွန်တော် 10 လို့ ပေးတယ် ဗော အဲ့ပြီးတော့ မှာ သူ့ကို ကျွန်တော် add လုပ် ပေးမယ် ဗော ဟို addx ဒါမှမဟုတ်ရှင် spk speak အဲ့ဒါမှ asks လို့ ပြေကြောင်ဒီကောင်ကိုကျွန်တော်ချက်လိုက်ပါတော့နော်အဲဒါဆိုကျွန်တော်တို့ရဲ့ဒီ crazy bond ဆိုတဲ့ view ရဲ့ဒီအချက်မဲ view လေးတော့ပြီးသွားပါလိမ့်မယ်အဲပြီးတော့မှကျွန်တော်တို့ပြန်ပြီးတော့ဒီကောင်ဟိုဒီကောင်ကလာကျွန်တော်လာလုံးလုံးမှာပါလားဟောအဲလာလုံးလုံးမှာပါလားဆိုတော့ကျွန်တော်သိလိမ့်မယ်ဗောနော်အဲဒီကောင်လေးကိုကျွန်တော်ပေါ်လာရင်ဒီကျွန်တော်စမ်းကြည့်အောင်အဲကျွန်တော်ဒီထဲမှာဒီကုစမ်းသိကုရိုက
ကျွန်တော်တို့အဆက်သက်ကြည့်ကြအောင်အဲဒီကောင်တော့ကျွန်တော်ဒီ view ဆွဲထားတယ်ဗောနော်အဲ view ပြန်ပေါ်အောင်ကျွန်တော်ပြန်ဆန်းကြည့်မပြအဲဒါဆို bot main နဲ့မှာကျွန်တော် bot controller တွေကနေပြီးတော့ bot view ကိုကျွန်တော်ခေါ်ခြင်းရယ်ဗောနော်အဲဒါဆိုကျွန်တော်ဒီပြဖို့အတွက်ကျွန်တော်ဒီမှာ main ဆိုတဲ့ method တစ်ခုလိုမယ်ဗောနော် main ဆိုတဲ့ method ထဲမှာတော့ launch ဆိုတော့ comment framework ကိုဒီ method ပါအပြင် framework တွေကနေပြန် comment start ထဲမှာ primary stage ကျွန်တော် stage လို့ပေးမယ်ဗောနော်အဲပြီးတော့မှဒီထဲမှာကျွန်တော်တွေကဘာကိုရေးမလဲဆိုလို့ရှိရင်ကျွန်တော်အဲ့ဒီ bot view ကိုပြန်ပြပြပေးဖို့လိုတယ်အဲအဲ့တော့ကျွန်တော်တွေကroot ဆိုရဲ element ကိုကျွန်တော် parents ဆိုရဲ object ကိုကျွန်တော်ညီမယ်သူက root လို့ပေးမယ်အဲသူ့လို html loader နေတဲ့စင်ကျွန်တော်လုတ်လုတ်ခိုင်းမယ်လို့ဆိုရင်ညမှာကျွန်တော် class ကဘာလို့လဲဆိုတော့ bot controller bot controller class နဲ့ဒီစင် get resource ဆိုပြီးကျွန်တော်ဒီမှာ call လိုက်မှာပါအဲသူနာမည်ကတော့ bot.view.fxml ဒီ view ကိုကျွန်တော် call ခြင်းနေပေါ့အဲဒါမှလုပ်တာလေးဆိုလို့ရှိရင် fxml လို့လုပ်တာကိုသုံးပြီးတော့ fxml ကဒီစင် java object ဖြစ်ပြန်ပြောင်းပြတာ parent ဆို java object ဒီ view ထဲမှာရှိတဲ့ရေးထားတဲ့ object ကြီးကိုဒီပြန် view object ကိုပြန်ပေးပါအဲအဲ့တော့မှကျွန်တော်ကပြန်ပြီးတော့အဲ့ root ကိုကျွန်တော်တို့ကအဲ sync ဖြစ်ပြောင်းဝင် stage ရုပ်တင်တယ် set sync new sync ဆိုပြီးတော့မှအဲကျွန်တော်ဒီထဲမှာ root ကိုထည့်မယ်အဲပြီးလို့ရှိရင်တော့ကျွန်တော်တို့က sdg stage show ဆိုပြီး stage ကိုကျွန်တော်တို့လိုက်ကကြီးဖွင့်ပြလိုက်အဲကျွန်တော်တို့ဒီ java effects ဆာသူတို့ပြဿက်တွေပေါ့နော် opera တွေကိုသူတို့တွေကပြန်ပြီးတော့အဲ imagination ယူထားတာပါအဲသူစီမှာ stage ဆာရှိတယ်ပြီးတော့ sync ဆာရှိတယ်အဲပြီးတော့ stage ကိုပြန်ပြမယ် show ဆာရှိတယ်ပေါ့နော်โอเคดีซีไดท์ตัวโลโลเนี่ยมาဖြစ်တယ်အဲဒီတိကျတော့ body ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်မရေးရသေးဘူးဗောနော်အဲပြီးတော့မှကျွန်တော်တွေက java class ဘယ်လိုရေးမလဲဆိုတော့ကျွန်တော်စမ်းကြည့်အောင်အဲဒီ bot main ကို run ကျင်ကျွန်တော် view plot လာရင်တော့ဒီတစ်ခေါက်ကတော့ okay ပါတယ်ဗောနော် bot main အဲ right click လုပ်ပြီးတော့ကျွန်တော် run as ဆိုပြီးတော့မှ java application ကျွန်တော် run ကြည့်လိုက်အောင် okay crazy bot ဒီ view လေးကျွန်တော်ပေါ်လာပါပြီကျွန်တော်ဒီထဲမှာတန်မိုးအခုမရသေးဘူးဘာမှမဟုတ်ဘူးเนาะ x on net လို့ရှင်သူအဖြေကိုကြည့်ပြီးတော့မေးခွန်းကြည့်ပြီးအဖြေကိုပြန်ထုတ်ပေးမယ်ဒါကိုကျွန်တော်တို့ရေးကြမယ်အဲ့တော့ကျွန်တော်တို့သိတယ်အဲ java လေးနဲ့ပဲကျွန်တော်တို့ simple လေးကျွန်တော်ရေးကြည့်ကြအောင်အဲ့ဒါကျွန်တော် view ဆွဲဖို့တကူကျွန်တော်အချိန်အများကြီးယူကြမလို့ဘူး java page ဆိုသုံးနေတဲ့ဖြစ်ပါတယ်အဲ့တော့ကျွန်တော် java code ထည့်ပါတယ်ဘာမှရှုပ်စရာမလိုပါဘူးဒါက java page ဆိုပါတယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ကလိုအပ်တဲ့ body တွေနဲ့သူ့ dictionary တွေသူ့ binary dictionary သူ့ရဲ့စောင့်ကြည့်ကိုကြည့်ပြီးတော့ဗောနော်ပြန်ပြောပြမယ်အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့ implementation ရေးလိုက်ကြအောင်ဗောနော်โอเคအားလုံးကျေးဇူးတင်ပါတယ်အဲ JDC ကမြင်လိုက်ပါ